တထောင်ကိုရာရှစ်ဆက်ရှစ်ဆက်ကိုဘန္နာနှစ်ကနေနှစ်ထောင်နှစ်ဆက်လေးခုနှစ်ဇွန်လကုန်ထိမြန်မာနိုင်ငံရဲ့အင်ချမ်းမြေဖွံ့ဖြိုးရေးကဏ္ဍမှာနိုင်ငံသားယင်းနှင့်မြို့နယ်မှုဒေါ်လာ၆၆၃သန်းကျော်မြုံနှံထားပြီးစုစုပေါင်းနိုင်ငံသားယင်းနှင့်မြို့နယ်မှုရဲ့ခုနှစ်တသမာ၃ရာရှိရာခိုင်နှုန်းရှိရလို့ယင်းနှင့်မြို့နယ်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တ
ွင်းကိုနိုင်ငံအလိုက်ဝင်ရောက်မြှုပ်နှံမှုအနေနဲ့စင်ကာပူနိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 1,058.44 သန်ပလေးစ်ကဒေါ်လာ 1.5 သန်ဘင်္ဂလားဒေ့ရှ်နိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 1 သန်တရုတ်နိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 160 သန်တိုက်ပေကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 4.41 သန်ဟောင်ကောင်နဲ့အိန္ဒိယတို့ကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 169.568 သန်နဲ့ဒေါ်လာ 1.55 သန်ဂျပန်နိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင် 22.46 သန်။ ROK ကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 53.149 သန်။ Samoa ကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 2.39 သန်။ Seychelles ကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 3.338 သန်။ Switzerland နိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 4.600 သန်။ထိုင်းနိုင်ငံကရင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းအပါအဝင်ဒေါ်လာ 68.3539 သန် UK ကဒေါ်လာ 2.356 သန် VN ကဒေါ်လာ 3.333 သန်နဲ့စုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုဒေါ်လာ 1,640.669 သန်ဝင်ရောက်မြှုပ်နှံထားတာဖြစ်တယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။